ဆိုရင်ကျွန်တော်တို့တပတ်ကောင်ကျွန်တော်ဇူလိုင်ဆက်ကိုကျွန်တော်နိုင်ငံအာသာနေနေကျွန်တော်ကြောက်တာပါဒီကမှာကျွန်တော်တို့လူတွေကတော့2009ကနေ2009ကျန်လာနေခါတော့တော်တော်မလို့ဒီအာသာမီဂေါမော်ဆိုတာမျိုးကျွန်တော်မတက်ခဲ့ဘူးတော့ကျန်နိုင်ငံတွေမှာကြည့်ကြည့်ပါအာသာနေသူတို့နိုင်ငံခေါင်းဆောင်နေအာသာနေဆိုတဲ့အာသာနေဗိမာန်နေအာသာနေဥက္ကူတွေကိုသူတို့ပြည်သူလူထုက24နိုင်မပြတ်ဝေရကာဝတ်ပြည့်ပြည့်ရှိပါတယ်ကျွန်တော်နိုင်ငံမှာတော့အဲ့လိုမျိုးမပြောပါနဲ့ဒီ19ရက်နေ့တည့်ရက်မှာကျွန်တော်ဖွင့်မိထားရဲအဲ့ဖွင့်မိထားတဲ့အချိန်ထဲမှာတော့ကာသာထုတ်ချက်မှုတွေကျွန်တော်အများကြီးပဲဖြေထားတဲ့ခါမှာကျွန်တော်နိုင်ငံသားရှိတဲ့အလူငယ်တွေနေနဲ့အတူယူစရာအာသာနေစိတ်ဓာတ်မျိုးတွေပေါက်ပွားလာဖို့အတွက်ကျွန်တော်တို့မှာဆက်နမူနာကောင်းတွေပြဖို့အတွက်ကျွန်တော်တို့မှာကာရောပြုကနာမရှိပါဘူးကျွန်တော်တို့ပြည်သူလူထုထုနဲ့သိစေခြင်းနဲ့နာခါပါလဲဆိုတော့ကျွန်တော်တို့လူငယ်ចောင်းသားရဲ့ဆိုတာကကျွန်တော်နိုင်ငံရဲ့အနာဂတ်ပါဒီအနာဂတ်လူငယ်ចောင်းသားတွေကအာသာနေစိတ်ဓာတ်မျိုးရှိလာအောင်ပေါက်ပွားမှုရှိလာအောင်ကျွန်တော်ပြုစုပြုဆောင်မှုလိုအပ်ပါတယ်ဒါကြောင့်အာသာနေဂုံးမှာကျွန်တော်ကာဝါပြုပြီးကျွန်တော်ရကျင်ပါတယ်အစိုးရအနေနဲ့ဒီလူငယ်ចောင်းသားတွေကိုအာသာနေဂုံးမှာတက်ရောက်ပြီးတော့ကာဝါပြုခွင့်ပေးကျပါတယ်ဒါမှလည်းလူငယ်တွေနဲ့မတို့ရဲ့အာသာနေကောင်းဆောင်ဆိုတာဘယ်လိုပုံကိုမျိုးလဲဘယ်လိုမျိုးအောင်ဆက်နမူနာယူရမှာလဲဆိုတော့ပြရုပ်တစ်ခုဖြစ်အာသာနေစိတ်ဓာတ်လေးတွေကျွန်တော်ရရှိလာနိုင်မယ်ကျွန်တော်နိုင်ငံချစ်ဆက်သွားမယ်ဒီမူရန်ကြောင်းဖြောင့်မှုမျိုးတရားဘုရားကျွန်တော်အများကြီးအထောက်အကူကြားလာပါပါကိုကျိုးတို့ကောင်းဆောင်ကောင်းနေအတူယူနေမယ်ဆိုသူဘလို့စွန့်သားခဲ့တယ်သူဘလို့ပေးဆက်ခဲ့တယ်ဆိုတဲ့စိတ်မျိုးလေးလူငယ်တွေမှာရရှိလာပြီးတော့အနာဂတ်ဒီလိုဒီနိုင်ငံတော်တိဆောက်တဲ့အခါမှာအုတ်ချက်တဲတော့ဝင်နေတဲ့ပအောင်ွက်ရရှိလာအောင်သူတို့စူးစမ်းပန်းစားဆောင်ရွက်ဖို့လည်းနောက်ဖို့ပြင်ပါတယ်